ဒီတစ်ပတ်အစားစီဝါရေးကဏ္ဍမှာတော့အိန္ဒိယနိုင်ငံကလူငယ်တွေဟာဂုံရှိပြီးဘဝအာမခံချက်ရှိမဲ့အစိုးရအလုပ်တစ်ခုခုရနိုင်ရေးအတွက်စာမဝဲအမျိုးမျိုးဝင်ပြေဖို့ကြိုးပမ်းနေကြတဲ့အကြောင်းနဲ့ဂျပန်ယူနီကလိုအဝတ်အစားကုမ္ပဏီကတော့ပြည်တွင်းပြည်ပရောင်းအားကိုကြည့်ပြီးဒီနှစ်ဟာ၃နှစ်ဆက်တိုက်ရောင်းအားကောင်းတဲ့နှစ်ဖြစ်လာနိုင်မယ်လို့မျှော်လင့်တဲ့အကြောင်းကိုတင်ပြချင်ပါတယ်။ကျွန်တော်ညဝင်းအောင်ပါ။အိန္ဒိယနိုင်ငံဥတ္တပရဒေ့ရှ်ပြည်နယ်ပရာယာဂရက်မြို့ကSuper Climax Fusion တင်နန်းကျောင်းမှာလူငယ်ကျောင်းသူကျောင်းသားတွေနဲ့ပြင်းထန်နေတာပါသူတို့ကဘဝအာမခံချက်ရှိမဲ့အစိုးရအလုပ်တစ်ခုခုရဖို့အတွက်ဆမ်မွေအမျိုးမျိုးဝင်ပြေကြည့်ဖို့ဒီတင်နန်းကျောင်းမှာလာတက်ပြီးလေ့ကျင့်နေရပါတယ်အစိုးရစီးရင်နေရ2014နဲ့2022ခုနှစ်ကြာအစိုးရအလုပ်ချောက်ခဲ့သူပေါင်းတန်း220လောက်ရှိပြီးအဲ့ဒီတဲကလူ9,200ကျော်သာအစိုးရအလုပ်အတွက်ရွေးချယ်ခံခဲ့ရတယ်လို့ဆိုပါတယ်जनसंख्या डे बाय डे बढ़ी रहे हैं फॉर्म भरने दू ये टोला रहा है अम्या अलौ शॉट ठा दू का ले म्या ला बारे तेम जा देगिन दों का बे उत्तर प्रदेश ये टप फ्वे मा लौ फो द्वे लुंगे 9 दान लाख अलौ शॉट जा रा तरी प्यू मी बारे अयन नों का सोयिन ए लाख प्रमाणा अलौ शॉट दा म्यू मी शी गए बु बाओ असोया अलौ सोरा का लू ये अकान तने बे खो रे सो बे मे लुंगे रु का असोया अलौ या बो को इमान जे जी जी ठा बिरो चूसा ने रा ट्वे या बारे इंडिया लुंगे तान बों से गनान ची हा ဖြစ်စဉ်ဆိုလိုအစိုးရအလုပ်ရဖို့ကြိုးပမ်းနေကြပါတယ်တချို့ဆိုရင်ပုဂ္ဂလိကအလုပ်တွေရှာတွေ့နိုင်ပေမဲ့အစိုးရအလုပ်ကိုပဲမရမချင်းအကြိမ်ကြိမ်ဖြေဆိုနေသူတွေတောင်ရှိပါတယ်အိန္ဒိယနိုင်ငံရဲ့စီးပွားရေးကလည်းအလျင်အမြန်ဖွံ့ဖြိုးတိုးတက်လာနေပြီးလူအများစုကရရအလုပ်တွေကိုဝင်လုပ်နေကြတယ်ဆိုပေမဲ့အလုပ်အာမခံချက်ရှိဖို့ဆိုတာသိမသေးကြလှဘူးလို့ဆိုပါတယ်ပုဂ္ဂလိကအလုပ်တွေတက်ဆိုင်ရင်အစိုးရအလုပ်ကဂုဏ်သိက္ခာရှိတယ်လို့ရေရှည်မှာခန်းစား권ကောင်းပြီးဘဝအာမခံချက်လည်းပိုရှိတယ်လို့လူငယ်တွေကမြင်လာကြပါတယ် Super Climax Tuition ကျောင်းဆိုရင်ကျောင်းဝယ်ပေါင်း5ခုရှိပြီးအဲ့ဒီကျောင်းအားလုံးမှာတက်နေတဲ့သင်တန်းသားပေါင်းတစ်နှစ်ကို2000ဝန်းနဲ့3000ကျားဝန်းကျင်ရှိတယ်လို့ဆိုပါတယ်ဒီ Tuition မှာတက်ပြီးအစိုးရအလို့ဝင်ခွင့်ရသွားသူက900ခန့်လုံးနဲ့1000ခန့်လုံးကျားမှသာရှိပေမဲ့ဒီ Tuition ကျောင်းမှာကတော့အခုချိန်ထိလူတွေကြိတ်ကြိတ်တိုးနေစေဖြစ်ပါလိမ့်ခင်ဗျာကိုဗစ်ကာလတွေနောက်ပိုင်းဂျပန်ပိုင်းအဝတ်အစားထုတ်ယူနီကလိုကုမ္ပဏီရဲ့ရောင်းအားကပြီးခဲ့တဲ့နှစ်တွေထဲမှာအမြတ်အစွန်းအတော်ရခဲ့ပြီး2024ခုနှစ်ပါထည့်ထွက်ရင်3နှစ်ဆက်တိုက်စံချိန်တင်အမြတ်အစွန်းရတဲ့နှစ်တွေဖြစ်လာလိမ့်မယ်လို့ယူနီကလိုကခန့်မှန်းနေပါတယ်2024တစ်နှစ်ထဲမှာတင်အမြတ်ငွေဒေါ်လာ3ဘီလီယံလောက်အထိရှိနိုင်တယ်လို့တွက်ဆထားတာပါအဲ့ဒီရောင်းအားကဂျပန်ပြည်တွင်းမှာဒီမှာပဲအမေရိကန်ဥရောပနဲ့အရှေ့တောင်အာရှဈေးကွက်တွေအထိအကျုံးဝင်ပါတယ်။ယူနီကလိုအဝတ်အစားတွေကအရေးသွေးကောင်းမွန်တဲ့အပြင်ဈေးနှုန်းကလည်းလူတိုင်းလလန်းပြနိုင်တဲ့အဆင့်ရှိတာကြောင့်ရောဒေါ်လာနဲ့ဂျပန်ယန်ငွေလဲလှယ်တဲ့ငွေကြေးဈေးကွက်မှာဂျပန်ယန်ငွေတန်ဖိုးကျနေတာကြောင့်တန်တယ်ဆိုတဲ့သဘောနဲ့ယူနီကလိုကိုအများအပြားဝယ်ယူနေတာရှိပါတယ်။အခုဆိုရင်ယူနီကလိုကသူ့ဆိုင်ခွဲတွေကိုတရုတ်ပြည်တွင်းမှာအရင်ကထက်ပိုပြီးတိုးချဲ့ဖွင့်နိုင်မှုအပူတပြင်းကြိုးပမ်းနေပါတယ်။ကိုဗစ်ကာလအလွန်အခုလိုကာလမျိုးမှာအခြားသောနာမည်ကြီးအဝတ်အစား brand တွေထင်သလောက်ရောင်းအားတက်မလာပေမဲ့ Uniqlo ကတော့အရေးသွေးကောင်းပြီးဈေးတင့်တော်တဲ့သူ့ရဲ့ဈေးကွက်မဟာဗျူဟာကြောင့်အခုလိုအမျက်စွန်းပိုရပြီးခေါင်းပြန်ထောင်လာတာဖြစ်ပါတယ်။ Stock ဈေးကွက်ထဲမှာဆိုရင် Uniqlo အစုရှယ်ယာဝယ်ယူစုဆောင်းသူဒီနှစ်ထဲမှာ30%ခန့်နှုန်းထိတက်လာတယ်လို့နိကေးစီးပွားရေးအညွှန်းကိန်းတွေအရသိရပါတယ်ခင်ဗျာ